ကဲဒီနေ့ကျွန်တော်ကိုမျိုးကြီးရဲ့အတိတ်ရဲ့တွင်ဂီတာဆိုလိုလေးကို tutorial လုပ်ပေးမှာဖြစ်ပါတယ်။ tab file ကိုကျွန်တော် YouTube video ရဲ့ comment မှာ free link လေးချထားပေးပါမယ်။ download ရအောင်လို့ပေါ့နော်။ဆိုတော့ကျွန်တော်တို့ဒီတခြင်းကိုစပြီးလေ့လာကြည့်မယ်ဆိုလို့ရှိရင် key ကတော့ E flat ပေါ့နော်။ E flat တော့မဟုတ် C minor ပေါ့ဗျာ။ position ကတော့ဒီ C minor pentatonic position နဲ့ hexatonic position နဲ့မှာပဲတီးရတဲ့တခြင်းလေးပေါ့နော်။ဆိုတော့ကျွန်တော်တို့ပထမတစ်ပိုင်းလေးစတီးကြည့်မယ်။အဲဒီကောင်လေးပေါ့နော်အဲ့ကောင်လေးကဘယ်လိုတီးမလဲဆိုလို့ရှိရင်နံပါတ်4ကျိုးရဲ့8ကွက်နံပါတ်4ကျိုးရဲ့10ကွက်အဲ့ဒါကို ornament သွားမယ်ပြီးရင်နံပါတ်3ကျိုးရဲ့8ကွက်ကိုသွားမယ်ပြီးရင်နံပါတ်3ကျိုးရဲ့10ကွက်ကို bending နဲ့တခါ release လုပ်မှာပေါ့နော်ပြီးရင်အပေါ်က4ကျိုးကို10 8ကိုပြန်သွားမယ်နော်ဒီကောင်ပြီးသွားတဲ့ခါကျရင်ဒါလေးလာမှာပေါ့နော်ပြီးရင်နံပါတ်2ကျိုးရဲ့17ကွက်ပြီးရင်နံပါတ်3ကျိုးရဲ့10ကွက်ကို bending release ခါရလာမယ်ဟုတ်ပြီနော်ပြီးရင်ဒီ3ကျိုးရဲ့8ကိုပြန်တီးမှာပေါ့နော်နေဒီမယ်ဆိုရင်ချီးပြန်တီးမယ်ဒါပြီးသွားတဲ့ခါကျရင်ကျွန်တော်တို့ကဒီနံပါတ်3ကျိုးရဲ့10မှာ band တွတ်မယ် full band ပေါ့နော်အဲ့ဒါကိုပြီးရင် release ပြန်လုပ်မယ်ပြီးရင်နံပါတ်8ကွက်ကိုပြန်သွားမယ်3ကျိုးမှာပေါ့နော်ပြီးရင်10ကွက်3ကျိုးကိုတီးမယ်2ကျိုးရဲ့17ကွက်ကိုတီးမယ်ပြီးရင်10ကွက်နံပါတ်3ကျိုးကိုဘယ်နဲ့တွတ်မယ် full band ပေါ့နော်နေတီးမယ်ဆိုရင်ဒါတွန်းပြီးသွားလို့ရှိရင်ဒီတွန်းတဲ့အတိုင်း release ပြန်လုပ်မယ်ဟုတ်ပြီနော်အဲ့ဒီကောင်ကျတော့နံပါတ်8ကျိုးနံပါတ်8အကွက်3ကျိုးပေါ့နော်အဲ့ဒါပြီးလို့ရှိရင်နံပါတ်3ကျိုးရဲ့10ကိုပြန်တီးမယ်အဆုံးတစ်ချက်ကို bending တွန်းလိုက်ပေါ့နော်ပြီးရင်ဒီလိုပြန်လိုက်ပါနော်8ကွက်နံပါတ်3ကျိုးရယ်ပြီးတော့နံပါတ်10ကွက်4ကျိုးရယ်ဒီလိုပုံစံလေးပေါ့နော်ပြီးရင်နံပါတ်8ကွက်4ကျိုးကနေနံပါတ်8ကွက်နံပါတ်10ကွက်4ကျိုးကို ornament သွားမယ်ပြီးရင်8ကွက်ကိုပြန်တော့မယ်အဲ့ကောင်ကဘယ်လိုသွားလဲဆိုလို့ရှိရင်ပြီးလို့ရှိရင်8ကွက်4ကျိုးကနေ8ကွက်10ကွက်ပြန်တော့မယ်ဒီဘက်ကညာဘက်ကပတ်မြင့်နဲ့တီးလိုက်ပေါ့နော်ပတ်မြင့်နဲ့ OB တီးလိုက်မယ်အမျိုး80ကို3ကျိုးနဲ့4ကျိုးပေါ့ဒီအရှိမတီးခဲ့တဲ့ဒီ bending release ပုံစံပေါ့နော် bending ရော bending full band လုပ်တဲ့ဟာရောပြီး release လုပ်တဲ့ဟာရောပြီးရင်ကျွန်တော်တို့နံပါတ်10ကွက်3ကျိုးကနေ12ကွက်ကို slide ornament သွားလာမယ်ပြီးရင်နံပါတ်17ကွက်2ကျိုးတီးမယ်ပြီးရင်နံပါတ်3ကျိုး12ကွက်ကနေနံပါတ်3ကျိုး19ကွက်ကို slide ဆွဲမယ်
ပြီးရင်နံပါတ်18ကွက်နှစ်ကျိုးဘယ်နှစ်ဖူးပန်းတွန်းမယ်ပေါ့နော်ပြီးရှေ့မှာဒီခဲ့တဲ့ပုံစံမျိုးပဲကျွန်တော်တို့ကဒီပုံစံမျိုးပေါ့နော်ဒီပုံစံမျိုးပဲဒီနံပါတ်နှစ်ကျိုးရဲ့18ကွက်ဘယ်နှစ်တွန်းလိုက်ရနေ release လုပ်ပြီးတော့မှနံပါတ်16ကွက်နှစ်ကျိုးတွားမယ်ပြီးရင်နံပါတ်19ကွက်3ကျိုးနံပါတ်15ကွက်3ကျိုးအဲ့တော့ဒီရှေ့ slide ဆွဲရနေစသည်ပဲဆိုရင်အဲ့ကောင်ကပြီးရင်ဒီအဲ့ကောင်လေးတော့တစ်ခေါက်ပြန်တီးမှာပေါ့နော်အဲ့ဒါကနံပါတ်18ကွက်နှစ်ကျိုးပြီးရင်16ကွက်နှစ်ကျိုးပြီးရင်19ကွက်3ကျိုး15ကွက်3ကျိုးအဲ့တော့အဲ့ဒီပုံစံလေးပေါ့နော်ဒီမှာတလုံးပူသွားတယ်နော်ဒီက15မပါဘူး3ကျိုး15မပါဘူး19ဒီပဲနော်အဲ့တော့ဒီနေ့စသည်ပဲဆိုရင်ဟုတ်ပြီနော်ပြီးတော့ဒီနားလေးမှာကျတော့ဒီအရှိမတီးခဲ့လို့ပဲအဲ့ဒီပုံစံမျိုးပဲဒီမှာပြန်တီးမှာပေါ့နော် position ရွှေ့သွားတယ်ပဲရှိမယ်ဒီဟွာ C minor ပဲထွန်းနေပါပဲเนาะဒီကောင်လဲအဲ့ကောင်ကဘယ်လိုလဲဆိုလို့ရှိရင်နံပါတ်3ကျိုး15ကွက်နံပါတ်3ကျိုး19ကွက် ornament သွားမယ်ပြီးရင်နံပါတ်2ကျိုးရဲ့16ကွက်ပြီးရင်နံပါတ်2ကျိုးရဲ့18ကွက်အဲ့ဒီ18ကွက်ကိုဘယ်နဲ့တွန်းမယ်ဘယ်လိုမျိုးဖြစ်မှာပေါ့နော်ချိန်မှာဒီကြတဲ့အတိုင်းပဲအဲ့ကောင်လည်းဒီလိုပဲဒီမှာလည်းအဲ့လိုပဲဒီမှာပဲပြီးရင် release လုပ်မယ်ဒီ18ကွက်နှစ်ကျိုးကနေ release လုပ်ရတဲ့ဟာကဒီနံပါတ်16ကွက်နှစ်ကျိုးတော့မှာပေါ့နော်ပြီးရင်ဘယ်နှစ်ပြတ်တွန်းမယ်နံပါတ်18ကွက်နှစ်ကျိုးပြီးရင်18ကွက်တစ်ကျိုးကျွန်တော်ဒီပုံစံပေါ့နော်ဒီပုံစံလေးပေါ့နော်ပြီးရင်ကျွန်တော်တို့နံပါတ်1ကျိုးမှာပဲစက်တိုက်တော့မျိုးတဖြည်းဖြည်းနှိမ့်သွားတဲ့ဟာပေါ့နော်အဲ့ဒါက18ကွက်1ကျိုးအဲ့ဒါကိုဒီနံပါတ်16ကွက်1ကျိုး slide ဆွဲမယ်ပြီးလို့ရှိရင်16ကွက်ကနေ15ကွက်ပြန်ဆွဲလိုက်မယ်ပြီးရင်ကျွန်တော်တို့ကဒီမှာ ornament ပုံစံခက်တက်လေးပေါ့နော်အဲ့ဒါက15 16 13တိကျမှာပဲအဲ့ဒါကိုကျွန်တော်တို့တွားမယ်နောက်ဆုံးရတဲ့ဟာနံပါတ်1ကျိုးရဲ့17ကွက်ပေါ့နော်အနည်းတိမယ်ဆိုရင်ပြီးရင်ကျွန်တော်12ကွက်ကနေတော့မှ3ကျိုးမှာပေါ့နော်15ကွက်ဆွဲဆွဲမယ်ဒီအောက်မှာတီးခဲ့တဲ့အတိုင်းပဲအဲ့ဒါကို15 12သွားမယ်ပြီး10ကိုဆက်သွားမယ်ပြီးကျွန်တော်ဒီမှာနည်းနည်းဟိုဘန်နင်းလေးအပ်လိုက်မယ်အဲ့ဒါက10ကိုဘန်နင်းအပ်ပြီးလို့ရှိရင် release လုပ်မယ်ပြီး10ကိုပြန်သွားမယ်3ကျူးမှာပဲပေါ့နော်ပြီးရင်10ကွက်3ကျူးကနေဆက်တီးမယ်ပြီးရင်နံပါတ်17ကွက်2ကျူးတီးမယ်နော်အဲ့ကောင်ကျတော့ဘန်နင်းအပ်ပါအောင်ပေါ့နော်17ကွက်2ကျူးကဘန်နင်းဖူးဘန်တီးရမယ်ပြီး release လုပ်မယ်လုပ်ပြီးတော့မှနံပါတ်10ကွက်ကိုသွားမယ်2ကျိုးမှာ
ပြီးရင်68ပေါ့68ပြီးသွားရင်နံပါတ်8ခွက်ရဲ့3ချိုးတီးမယ်ဟုတ်နော်ပြီးတော့နောက်ဆုံးကျန်တဲ့ဟာလေးကကျွန်တော်တို့ဒီ penultimate position ကိုအဲ့ဒါကိုကျွန်တော်အဲ့လိုမတီးပဲနဲ့8ခွက်ကနေ10ခွက်ကိုနံပါတ်4ချိုးမှာ slide ဆွဲမယ် ornament လေးနဲ့ပြီးရင်နံပါတ်3ချိုးရဲ့8ခွက်ကိုတီးမယ်အဲ့ဒါကိုတရားချက်ကတမိုးလေးတီးတာထင်တာပေါ့နော်အဲ့လိုလေးပေါ့နော်ဟိုတီးတာလေးလို့ထင်ရပါတယ်နော်အဲ့ဒီလိုတီးလေးရပါတယ်ပြီးရင်ကျွန်တော်တို့နံပါတ်3ချိုးမှာခုနကရှေ့မှာတီးခဲ့ slide ပုံစံမျိုးပဲအဲ့တော့ပြီးရင်နံပါတ်3ချိုးရဲ့10ခွက်ကနေ12ခွက်ကို slide ဆွဲမယ် ornament လေးပေါ့နော်ပြီးရင်နံပါတ်2ချိုး7မှာတီးမယ်ပြီးရင်ရှေ့မှာတီးခဲ့လို့ပဲ12ခွက်ကနေခုံခွက်ကို slide ဆွဲမယ်နော်ပြီးရင်တစ်ခုကွာပါတာရှေ့မှာကျတော့16ခွက်နဲ့ကြိုတီးရဆိုပေမဲ့အခုဒီမှာကျတော့နံပါတ်15ခွက်တစ်ကြိုတီးမယ်နော်အဲ့တော့ပြီးဒီမှာဆိုရင်ဟုတ်ပြီနော်ပြီးဆက်သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနံပါတ်3ချိုး15ခွက်နဲ့16ခွက်တော့မယ်ornament လေးတော့မယ်ပြီးရင်နံပါတ်2ချိုးရဲ့16ခွက်ပြီးရင်နံပါတ်1ချိုးရဲ့18ခွက်ကို bending တွန်းမယ်ပြီး release လုပ်မယ်ပြီးရင်နံပါတ်2ချိုးရဲ့16ခွက်ကိုပြတ်တီးမယ်အဲ့တော့လိုပုံစံလေးပေါ့နော်အဲ့တော့ solo တစ်ခုလုံးကျွန်တော်တို့ဖြည်းဖြည်းတီးကြည့်မယ်ဆိုလို့ရှိရင်ဒီလိုလေးရမယ်ပေါ့နော်ပုံမှန် speed နဲ့အနည်းဆုံးတီးမယ်ဆိုလို့ရှိရင်ဒီလိုလေးရမယ်ပေါ့နော်ကဲအားလုံးပဲ like တီးပြီးတော့မှကြိုရှင်ကြပါစေ